မအစင်းလာတဲ့အချိန်မှာတော့ဒီသက်ဆိုင်ရာဆရာဝန်ကြီးတွေပြောပြကြရမအောင်ဓမ္မရိုက်ကြည့်တော့မရဲ့အဆုတ်ကတော်တော်လေးခဲနေပြီပေါ့နော်တော်တော်လေးခဲနေပြီဆိုတော့၃ပုံ၂ပုံလောက်ကတော့တော်တော်ခဲသွားပြီပေါ့အိမ်ရောက်တဲ့ခါကျတော့လေအောက်ဆီဂျင်ကို5ကနေတပြေးပြေး3ဖြစ်အောင်လုပ်တယ်3ကနေ1ဖြစ်အောင်ဒါကိုယ့်ဘာကို practice လုပ်ရတာပေါ့ဒီဆရာဝန်ရဲ့ညွှန်ကြားချက်တိုင်းဆိုမသည်တလားတတိယအဲ့ဒီအိယာနဲ့အကံပဲသွားခွင့်ရှိတယ်နောက်3လားတတိယအိမ်ပြင်ကိုထွက်ခွင့်မရှိဘူးပြီးတော့မဟုတ်ဒီလိုပေါ့ရေချိုးခွင့်ခေါင်းလျှော်ခွင့်ကတလားတတိယမပေးသေးဘူးပေါ့အဲ့လိုမျိုးဆိုတော့ဒီဟာလေးတွေကိုတော့မပြတ်အောင်ကူရမယ်တကယ်လို့မကူဘူးဆိုရင်တော့ဆရာဝန်ကိုယ်တိုင်ပြောတာမဟုတ်သဆိုးမရှိဘူးတဲ့ဒါပေမဲ့ဒီလိုချားရတဲ့အတွေ့အမှတ်ဒီအပြည့်ချင်းမရှိဘူးစိတ်တကြချင်းမရှိဘူးအဲ့ဒီပုံမှာကိုကရအောင်ခုမှာပေါ့နော်ကိုဗစ်ကတကယ်တမ်းမိသားစုထဲမှာပေါ့နော်တော်တော်များများကူးသွားပြီဆိုတဲ့ခါကျတော့အင်မတန်ခက်ခဲတဲ့အချိန်ဖြစ်ပါတယ်။ဘာဖြစ်လို့လဲဆိုတော့မိသားစုတွေထဲမှာတယောက်ပြီးတယောက်ကိုဗစ်ဖြစ်ကြတဲ့အခါမှာအောက်ဆီဂျင်တွေလိုလာတယ်။အဲ့လိုလိုအပ်တဲ့အောက်ဆီဂျင်ကိုထွက်ပြီးတော့ရှာတဲ့အခါကျတော့လေဝယ်ဖို့ရောပြန်ဖြည့်ဖို့ရောအင်မတန်မှ limited ဖြစ်တယ်ပေါ့နော်။နောက်ပြီးတော့အဲ့လိုမနဲ့၄နာရီစောင့်ပြီးတော့ဖြည့်ဖို့လို့ဘာလို့ဆိုတာလဲ။မတို့မိသားစုတွေမှာဒီလိုလှုပ်ပေးနိုင်တဲ့ယောက်ျားသားမရှိဘူးပေါ့။ဘလို့ပဲဖြစ်ဖြစ်လူတိုင်းဟာကို့မိသားစုတွေကိုကာကွယ်ပေးနေရတဲ့အချိန်မှာကို့ကိုလည်းသူများတွေကမကူညီပေးနိုင်ဘူး။ကို့အားကို့ကိုပေါ့နော်။အဲ့လိုအောက်ဆီဂျင်တွေကျကြတယ်ပြီးတော့မမတို့အိမ်မှာကိုဗစ်ဖြစ်တဲ့အချိန်မှာဝန်ထမ်းလေးတွေရောဆိုအပအဝင်ဆိုလို့ရှိရင်12ယောက်15ယောက်ဖြစ်သွားတယ်။အောက်ဆီဂျင်ကတစ်ရက်မှာ40တိကျပါတယ်။ကျသွားတဲ့အခါကျတော့မိုင်းအရန်ကိုစိုးရိမ်သွားတယ်ပေါ့နော်။နှိဆက်ရဆေးရုံတွေပေါ့နော်။ကိုကြီးတောင်းတယ်။အဲ့တော့နောက်ဆုံးကျတော့မမတို့ဒီအင်းစိတ်အထွေထွေကုဆေးရုံကြီးတင်တန်းတဲ့အထွေထွေကုဆေးရုံကြီးကနေပြီးတော့အဲ့ဒီကဟိုနာနှကောင်းဌာနကလက်ထောက်ကတိကဒေါက်တာဒေါ်တီရာရွှေကပေါ့နော်ကိုညီပေးမှုကြောင့်မကနောက်ဆုံးအင်းစိန်ပြည်သူအထွေထွေကုဆေးရုံကြီးမှာပေါ့တက်ရောက်ခွင့်ရလိုက်တယ်။မဆိုလဲအောက်ဆီဂျင်40နဲ့ရောက်သွားတယ်ဆိုရင်သူတို့ကအဲ့လိုအပ်တဲ့သူတွေကိုပိုက်နှစ်လိုင်းပေါ့နော်နှစ်လိုင်းဆိုနှစ်လိုင်းနောက်တစ်ခါကျနည်းနည်းလေးတက်တာသွားရင်တစ်လိုင်းအဲ့လိုပေးကြတယ်လူရက်ပြီးတော့ပေးကြရတာပေါ့နော်အဲ့လိုပေးကြတဲ့အတော်တွင်းမှာဒီရှိတဲ့ဝန်ထမ်းတွေပေါ့နော်သူတို့တက်နိုင်သလောက်ဆေးကိုလည်းပြည်သူတွေအတွက်မဝယ်ရအောင်ပေါ့နော်စူးစမ်းပြီးတော့ဥပမာဆိုရင်မတို့ပိုးသက်ဆေးကိုစပီအောင်ထိုးရတယ်ဆေးရုံကနေပြီးတော့အဲ့ဒီပိုးသက်ဆေးကိုထိုးပေးတယ်မတို့အပြင်မှာဆိုဝယ်လို့မရအောင်ဈေးလဲကြည့်ရဲ့နောက်တစ်ခါကျတော့မတို့ဒီကိုဗစ်ကြောင့်မလို့မတို့ရဲ့အဆုတ်ထဲမှာသွေးတွေခဲတယ်အဲ့ဒီအတွက်ကိုလည်းသွေးချဲဆေးဆိုပြီးတော့ပံ့ပိုးပေးတာပေါ့နော်ဆိုတော့အဲ့ဒီဆေးတွေကအင်မတန်မှဈေးလဲကြည့်တယ်အပြင်မှာလည်းဝယ်လို့မရအောင်ပေါ့အဲ့တော့ပြည်သူဆေးရုံအနေနဲ့ကသူတို့ကဒီလူနာတွေကိုချိလိုက်ပြီးတော့ပေါ့နော်တချို့အပြင်မှာဝယ်ပေးနိုင်တဲ့သူတွေဆိုလို့ရှိရင်လေမိသားစုကဝယ်ပေးပေါ့မဝယ်ပေးနိုင်တဲ့လူတွေခက်ခဲတဲ့သူတွေကြတော့လေသူတို့မဖြစ်မနေပေါ့နော်သူတို့ရဲ့ budget ကလေးတွေကနေရအောင်ဒီဆေးတွေကိုသူတို့ပံ့ပိုးပေးတယ်အဲ့ဒါလေးရတော့မှမျက်မြင်ပေါ့နော်အဲ့ဒါလေးတွေ့တယ်မကိုယ်တိုင်လည်းဆေးရုံတက်နေတဲ့အတော်တွေမှာဟိုပေါ့မရဲ့ဒီလက်တကမ်းမှာရှိတယ်မတက်နိုင်တဲ့ပေါ့နော်ဆေးရုံတက်တဲ့သူတွေအဲ့လိုသွေးချဲဆေးဝယ်ရမယ်တောက်ဆေးဝယ်ရမယ်ဆိုရင်မလည်းလှူခဲ့ပါတယ်ဒါပေမဲ့ဒါမရှိတုံးပေါ့နော်ဒီလိုမျိုးပဲအလုံးဝိုင်းပြီးတော့ပံ့ပိုးပေးကြတဲ့အလှူရှင်တွေလည်းစေယုံထဲမှာရှိကြပါတယ်စိတ်ကကိုကိုယ်တိုင်ပြည်သူစေယုံတက်လိုက်ရတဲ့အခါမှာဒီကျမ်းမရေးဌာနရဲ့ရှိတာလေးနဲ့ပေါ့နော်ပြည်သူတွေကိုကဲတင်နေတာလူရက်ပြီးကဲတင်နေတာကိုတွေ့ရတော့မအင်မတန်မှကျေးဇူးတင်ပါတယ်မတို့အနေနဲ့က isolation word isolation ဆိုတော့ခွဲထားတာပေါ့ယောဂကူးမဆိုလို့ခွဲထားတာဖြစ်တဲ့အတွက်မတို့ကမတို့ဆောင်းတဲ့လူနာဆောင်းနေရောထွက်ခွင့်မရှိဘူးပေါ့နော်အဲ့ဒီအချိန်မှာမတို့ကဒီ online ပေါ့ online treatment သဘောမျိုးဘယ်လိုလဲဆိုတော့မတို့ကိုဒီ center မှာတယ်လီဖုန်းတစ်လုံးထားပေးထားတယ်ဥပမာ111111ပေါ့အဲ့ဒါကိုမလေးတို့ကမတို့ကနေဆက်ပြီးတော့တစ်နေ့ကို၄နာရီချားတစ်ခါလူနာတစ်ယောက်ရဲ့ဒီblood pressure ပေါ့နော်သွေးပေါင်ခြင်းနောက်တစ်ခါ oxygen နောက်ပြီးတော့မတို့ဗာလဲစီးချိုသွေးတို့စသဖြင့်ပေါ့နော်အဲ့ဒါလေးကိုလူနာဆောက်ကတိုင်းပြီးတော့အဲ့ဒီဒီဥစားပေါ့ဒီကျဲမကြီးဌာနကဒီတယ်လီဖုန်းလိုင်းပေါ့နော် 111 ကိုဆက်ပြီးတော့သတင်းပို့ရတယ်အဲ့ဆိုမအားလို့အနေနဲ့အမှန်တိုင်းပြောလို့ရှင်တော့ဆရာကျဲမကြီးဝန်ထမ်းနေဆရာဝန်နေတဲ့ဓာတ်ရိုက်ထိတွေ့ခွင့်မရှိဘူးဒါပေမဲ့နေတိုင်းနေတိုင်းညနေ6နာရီဆိုလို့ရှင်တော့ဒီကျဲမကြီးဝန်ထမ်းနေက PPE ဝတ်စုံတွေဝတ်လာကြတယ်အဲ့လိုမျိုးဝတ်လာကြတဲ့အခါမှာ
tu ruah lade aching liya tu down ni. Tapi me alam maliru siri topi de, piro tau ya me siri le mati, tu ruah pija pi de. Tapi eri wenan ni de ma, tercuaro di insa siyonga wenan pi piro tercuaro. Cado cama I tanaga ni piro, lu atelu la piro volunteer bo, lu api de. Siapa wenye siapa mari biro nurse di bawah, tu nak biro siapa? Eri kama turu ye, nui tui mubah, nanti maru titu lagi deh cingli, ngahamin esemine belunati aku, ngahamin esemine tui maru tenigong pimpin ni dalihu, turu ye atang libah, imatama cobaare, biro imatama kucing sana sih sih, elu mubah, apa belu ni le, apa sekitarnya, nyamas ule nyamah bawah, nyamah dalih amin. Kau tu aroma, kalau pihon biru sih ule, tu biru kama, yang o cuanchen ni, bukan? Tu lo tu mana mesti, ya angin ni dek cima, nunu tu rene, ngamen ni semine, cama ayu wenan ni aku, kalau mule, lalai dek kama, eraga aku tu ka kong a, tu tu si tu apa le? Oh, ngarut ni kong siapa siapa mari ni, mat patet, mat tu iya dole, di, ni ni caw nai lima, ngarut tu la yara, ngarut tu sebiro, semu tu kong a le pipa lazu, eri kama kong a pi de, eh ador tu mana le, tu le pipi iwe semua iya tara. Fighting, acting, tabah sura. Masih ya bono, eh lunau, elu topi ni deh cuma hari sata iya, mami sih sih pola ro. Sejema piung mira bono, ayam piat eh piro, ni makau ni cuma elu muli deh tu lai deh cinta ro. Ku ema kurane maturo, eh seyong tu deh cuma piat deh ku ye kong a bono. Ma senar deh cuma ro. ที่แต่สัญญาเช่าเว้ยเดียบอกว่าจะย่ามาอุดมัยยัยจีรอมาสุกะตัวลิขเณรีบีบอกเนาะตัวลิขเณรีบีสุรอต้องมองหน้าปงแล้วก็รอตัวเคดัวบีบอกทุกทีเนี่ยเป็นบอกเนาะใช่ไหมก้าวเสียเป็นมาเราไม่เปลี่ยวมีด้าสิบเปลี่ยวละแต่พี่แม่เอริปอมามากะอูอามังเอว ที่ฮาลีดูเรามาพี่อังกูยามะเดี๋ยวเราไม่กู้บุษย์เนาะเสียวิ่งกูได้เปล่าเรามาเอาแต่สู้ไม่ชีบูเลยแต่พี่แม่ดีโลจ่ายอะไรตัวมาดีตลาดที่ดีอะไรไอ้ยานเนี่ยเอ็งแม่ตัวกุญชีเลยน้าต้องลาที่ดีอะไรอินพิงกูทักคุยไม่ชีบูสุดว่าดาลีดูกูว่าจะได้กิจวัตรยามะพี่เรามาดีโลว่ายี่ชั่วเงินกางชั่วเงินตลาดที่ดีมาปีเดียวบ่เอลูเอลูมีสุดว่าที่ฮาลีดูเรามาพี่อังกูยามะเดี๋ยวเราไม่กู้บุษย์เนาะเสียวิ่งกูได้เปล่าเรามาเอ
ကိုကစပြီးတော့ချောင်းဆိုးလာတယ်လက်ချောင်းနာလာတယ်ဖျားလဲဆိုတာနဲ့ကိုကစပြီးတော့တက်ဆိုင်ရာပေါ့နော်ကျမရေးဌာနနဲ့သွားတွေ့ထားတာကိုအတွက်အကောင်းဆုံးဖြစ်ပါတယ်နောက်အဲ့လိုစဖြစ်လိုက်တာနဲ့ကိုကမိသားစုနဲ့ခွဲပြီးတော့နေဖို့အဲ့ဒီအပြင်ကိုပြင်ပကိုယ့်ရဲ့လက်တကမ်းမှာရှိတဲ့တကယ်ချင်းမိတ်ဆွေတွေနဲ့လည်းမတွေ့ဖို့ပေါ့နော်ဒါမှလည်းမတို့အနေနဲ့ကဒီပြန်ပွားတာကိုထိန်
ကိုကြိုက်တဲ့ဂုံတော်လေးပွားမယ်ဥမာဂုံတော်လေးဖြစ်ဖြစ်ပဋ္ဌာန်းဖြစ်ဖြစ်ပေါ့နော်အဲ့လိုပြုခြင်းအားဖြင့်တယောက်နဲ့တယောက်ကစိတ်ခွန်အားလည်းရလာမယ်ပြီးရင်စိတ်တာယာမှုလည်းဖြစ်လာမယ်နောက်တစ်ခါကြာလို့ရှိရင်ခုနကလိုယောဂကပ်ပီးတွေကလည်းအဲတတ်နိုင်သေးပြီပေါ့နော်ကိုရီးယားကင်းဝေးနိုင်မယ်လို့မကတော့အဲ့လိုအချံပြုတ်ချင်ပါတယ်ရှင်